ချင်းလေးတွေကသူငငယ်လေးတွေကစုကာရေးကြီးတိုင်တွေကစူထားတဲ့ချင်းလေးတွေဖြစ်ပါတယ်ဆူရပါအမှန်တန်ကောင်းပါတယ်အဲ့တော့ကျွန်တော်ဒီနေ့ကျေးဇူးမူပြီးဒီမှာဖရာတရားတန်ကဥပ္ပဆရာရဏ၅ပါးတွေရဲ့ကိုကျေးဇူးတွေကိုဒီစုနေတည်နေတဲ့အတန်လေးတွေကြားနေရင်အာယုလေးတဲ့တစ်ချက်ရောက်တယ်ဆိုရင်ပဲကျွန်တော်တို့ဒီနေ့တည်ရတာလေးတွေဘာမြောက်မှန်းတာဖြစ်နေပါတယ်ပီတိဖြစ်ရတယ်အားလုံးပဲအဲ့လိုမျိုးလေးတွေပီတိလေးတွေရရှိဖို့ဓမ္မပီတိလေးတွေပေါ့ကျွန်တော်တို့ရရှိနိုင်ဖို့တက်ရဖို့ဒီနေ့ပါအကုန်ကြခံပြီးဒီမှာလေးရနေပြီးတော့ကြိုးစားပြီးတော့အဲစီစဉ်ဆောင်ရွက်ကြတာဖြစ်ပါလေဘာရင်းကာလမှာဟိုအခုလိုမျိုးဝင်နေတဲ့ခါကျတော့ဥပညာနဲ့တင်ဆက်ဖို့ရအချိန်မီမပေးပါဘူးအခုလိုပဲ online ပေါ်နေပြီးတော့တင်ဆက်ရတာဖြစ်ပါလေဒါလေးတွေကြားတယ်ကြားတယ်သိတယ်မြင်တယ်ဆိုလို့ရှိရင်ဖျားကုန်တရားကုန်တရားကုန်လေးအာရုံနဲ့ရောက်သွားတယ်ဆိုရင်ပဲအမှန်တန်ပြည့်စုံပြရပါလေဒီအတွက်ကြိုးစားနေခြင်းဖြစ်ပါလေဘာလို့ကာလမှာလဲခုလိုမျိုးလေးတွေအဖိတ်နေတိုင်းမှာဒီဟိုတချင်းနေနဲ့ပူဇော်သွားဖို့လဲချင်းလေးတွေစီစဉ်အစီအစဉ်တကြလေးနော်ဟုတ်ပါလုံနေလုံနေပါလေအတန်နိုင်အတန်နိုင်ဆုံးပေါ့နော်တစ်ပတ်ကလည်းပဲကိုယ့်ရဲ့တကြွနဲ့ဉာဏ်လေးတွေမပြောင်းပြတ်သွားပဲနဲ့အမြဲတမ်းရှင်သန်နေအောင်လည်းပဲကြိုးစားမှုတွေလည်းပါပါလေတို့တော့ပြေးပေးဆုနေပေးပါစီခင်ဗျာခုတခါကိုကြီးရေစကြခုတခါလည်းတမစကြလေးခုတခါမှာလည်းတာဒီစွာပါတာဒီစွာပါခုတခါမှာလည်းတမစကြဆိုတဲ့ဗုဒ္ဓပူဇာဒီနေ့ထပ်မှန်ပြီးတော့ပူဇော်มาဖြစ်ပါတယ်အားလုံးပဲဒီလိုပူဇော်လိုက်ရအောင်เนาะဘုရားကိုပူဇော်ခြင်းတရားကိုပူဇော်ခြင်းတန်ခါကိုပူဇော်ခြင်းဆိုတာအချင်းနှီးမဖြစ်ပါဘူးအားလုံးဘုရားရောနောင်ဘုရားရောအားလုံးအတွက်ငြိမ်းရတဲ့ဘုရားတွေကိုပန်းဆိုင်ကြပါပါအားလုံးဓမ္မမိတ်ဆွေအားလုံးเนาะဘုရားစိတ်ကြီးတန်တဲ့ဘုရားကိုပန်းဆိုင်ကြပါစေဓမ္မစကြာနဲ့ဖတ်ပြီးတော့ပူဇော်ကြမယ်စိတ်လေးတို့ရဲ့ဒီတွေ့နေတဲ့ဒီ face လေးကိုလည်း share ပေးကြပါเนาะဘုရားများလေးမကြည့်လိုက်ရတဲ့ဓမ္မမိတ်ဆွေများလည်းကြည့်ရအောင်ဒီအစီအစဉ်လေးကိုများများ share ပေးပါစကြမြတ်စွာဘုရားဝိနုမူစဉ်ဟာThank you.
Nimmer.